အားလုံးပဲမင်္ဂလာပါ Loey Life Channel ကနေကြိုဆိုလိုက်ပါတယ်ဟုတ်ဒီ channel လေးကိုလုပ်ဖြစ်တဲ့အဓိကအကြောင်းအရာကတော့အမကဂျပန်မှာ IT engineer အနေနဲ့လုပ်နေတဲ့လူတစ်ယောက်ပေါ့နော်အဲ့ဒါကြောင့်မို့လို့ဒီ account ထဲမှာ Facebook account ထဲမှာမြန်မာကမြန်မာလေးတော်တော်များများရှိကြတယ်ပေါ့နော်အားလုံးကဒီဂျပန်ကြောင့်စိတ်ဝင်စားရမှာဒီအမဂျပန်မှာIT engineer တယောက်အနေနဲ့ဘယ်လိုအလုပ်လုပ်နေလဲဂျပန်ရဲ့နေထိုင်မှုပုံစံလေးကိုအရင်သိချင်ကြရပေါ့နော်အဲ့ဒီအတွက်အမဒီ Loey Life ဆိုတဲ့ channel လေးကိုအရင်စထောင်ပြပြီးတော့အမခီးသွားရတာအရင်သဘောကျတဲ့အတွက်အဲ့ဒီကိုသွားခဲ့တဲ့နေရာတွေကိုပြန်ပြီး share လုပ်ချင်တာလည်းပါတယ်ပေါ့နော်လုပ်ချင်တယ်ဆိုပေမဲ့အရင်ကလေးနဲ့စိတ်ရရှိပြီးမှတကယ်မလုပ်ဖြစ်ဘူးအားလုံးကတော့ဒီ channel YouTube channel လေးကိုစထောင်ပါဆိုရင်အားလုံးကတိုက်တွန်းကြပါမယ်လေအမအနေနဲ့ပြင်းနေရတဲ့ကြောင့်မလုပ်ဖြစ်ဘူးပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကတော့တကယ်လည်းနိုင်ငံခြားခီးလည်းတော့ဖြစ်တဲ့ခါကျတော့ကိုယ့်ရဲ့ lifestyle နဲ့ပတ်သက်ပြီးတော့ဒီဂျပန်နဲ့ပတ်သက်ပြီးတော့အားလုံးကိုမျှဝေပေးခြင်းနဲ့လို့ခံစားလာရတဲ့အတွက်ဒီ YouTube channel လေးကိုစမှလုပ်ဖြစ်တာဖြစ်ပါတယ်ပထမဆုံး video အနေနဲ့အမပြချင်တာကတော့အားလုံးသိကျင်နေတဲ့မိဘဖြစ်တဲ့အမဒီဂျပန်ကိုဘယ်လိုရောက်လာလဲဂျပန်မှာဘယ်လိုနေထိုင်မှုပုံစံတွေရှိလဲဂျပန်ကိုလာလို့ရှင်ဘယ်လိုတွေပြင်ဆင်ရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အမပထမဆုံး video အနေနဲ့ပြောပြတော့ပါမယ်ဟုတ်အဲ့ဒါဆိုလို့ရှင်ဆက်ပြီးမှနားထောင်လိုက်ရအောင်ဟုတ်ကဲ့ဒီ video မှာပြမယ့်အကြောင်းအရာလေးတွေကတော့အောက်မှာရေးပြထားတဲ့အတိုင်းပဲပေါ့နော်အမဒီပထမတစ်ချက်နေနဲ့အမဂျပန်ကိုဘယ်လိုလာဖြစ်လဲဆိုတဲ့ဟာရယ်ဒုတိယတစ်ချက်နေနဲ့ကျတော့ဂျပန်ကနေအမဒီ trainer သမားအနေနဲ့လာခဲ့တဲ့အတွက်ဂျပန်ကနေမှ training ကာလပြီးလို့ပြန်သွားတဲ့အခါမှာမြန်မာနိုင်ငံက company အနေနဲ့အမအတွက်ဘယ်လိုအကျိုးသက်ရောက်မှုတွေရှိလဲပြီးတဲ့အခါကျတော့နံပါတ်3အချက်နေနဲ့အမဒီဂျပန်ကိုအမြဲတမ်းဝန်ထမ်းပြန်လာခဲ့တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးပြသွားမှာဖြစ်ပါတယ်ပြီးတော့နံပါတ်4ဂျပန်ကိုရောက်လာတဲ့အခါမှာဒီမှာနေဖို့ထိုင်ဖို့တွေပေါ့နော်အိမ်ငှားတာတွေဘယ်လိုလုပ်ရမလဲပြီးတဲ့အခါကျတော့ရှင်ကိုယ့်ရဲ့နေထိုင်စီနဲ့ပတ်သက်ပြီးပြသွားမှာဖြစ်ပါတယ်နံပါတ်5အနေနဲ့ကျတော့ဒီဂျပန်အတွင်းမှာခရီးသွားတဲ့အကြောင်းအရာပေါ့နော်ခရီးသွားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးပြသွားမှာဖြစ်ပါတယ်အဲ့ဒါပြီးတော့နံပါတ်6အနေနဲ့ကျတော့နောက်ပိုင်းဂျပန်ကိုပညာသင်ဖို့လာကြတဲ့လူတွေအတွက်ဘယ်လိုအကြံဉာဏ်တွေလိုအပ်လဲဘယ်လို skill တွေလိုအပ်လဲဆိုတာရန်နံပါတ်9နေရတော့ပညာသင်ဖို့နေလည်းမဟုတ်ဘဲနဲ့ professional မဟုတ်တဲ့အလုပ်တွေနဲ့လာမဲ့လူတွေအတွက်ပါဘယ်လိုအကြောင်းအရာဘယ်လိုအချက်အလက်မျိုးတွေလိုအပ်လဲဆိုတာမျိုးအမှတည်တလောက်မှတ်တလောက်အကြံဉာဏ်ပေးသွားမှာဖြစ်ပါတယ်ဟုတ်အဲ့ဒါဆိုလို့ရှိရင်နံပါတ်1အချက်ကိုဆက်သွားလိုက်ရအောင်နော်နံပါတ်1အချက်အနေနဲ့ကအမဒီဂျပန်ကိုဘယ်လိုရောက်လာခဲ့လဲပေါ့နော်ဒါအားလုံးသိကြတဲ့နေပုံပဲဖြစ်ပါတယ်အမကိုတော်တော်များများကအားလုံးဒီကိုကြောင်းလာတတ်တယ်လို့ထင်ကြတယ်ဆိုတော့အားလုံးပေါ့နော်ချက်ပေါက်မှာအများလာရင်မှအမကြောင်းလို့ဘယ်လိုတတ်တာလဲပေါ့နော်ဘယ် agency နဲ့ရောက်လာတာလဲဘလို့ចောင်းတိုင်ကောင်းပါလဲဆိုတော့မိကုန်းနဲ့အမအများရွယ်ကြုံရပါတယ်ဒါပေမဲ့အဖြေမှန်ကအမတွေဒီကိုចောင်းတက်ဖို့အနေနဲ့လာခဲ့ရမှာမဟုတ်ပါဘူးဂျပန်မှာလည်းတစ်ခါမှចောင်းတက်ဖို့ပါဘူးရှင်အလုပ်အနေနဲ့ပဲလာခဲ့ရပါတော့မြန်မာမှာတက္ကသိုလ် BTN နဲ့ IT company တစ်ခုမှအလုပ်ဝင်ခဲ့ရပါတော့အဲ့ဒီ IT company ကဂျပန်မှာလည်း base ဂျပန်မှာ base company main company ရှိပြီးမှသူကမြန်မာနိုင်ငံမှာရုံးခွဲလာဖွင့်ထားတဲ့ company ပေါ့နော်အဲ့လိုပဲတခြားနိုင်ငံအသီးသီးမှာလည်းသူရုံးခွဲရှိတယ်ဆိုတော့company ကပထမဦးဆုံးဂျပန်ကို training ကာလအနေနဲ့ပို့ပေးတဲ့ဝန်ထမ်းတွေမှာအမပါခဲ့တာပေါ့နော်ဆိုတော့ရွေးပုံရွေးနေက training တွေသွားဖို့ကိုဘယ်လိုရွေးလဲဆိုတဲ့အခါကျတော့ Japan Star level နဲ့သတ်မှတ်ပြီးရွေးပါတယ် Japan Star level N4 အထက်ရှိပြီးတော့ work experience ရှိတဲ့လူတွေကို company ကနေပြီးမှဒီဂျပန်ကိုပညာတော်သင်6လအလုပ်သင်ပေါ့နော် sorry အလုပ်သင်6လအနေနဲ့ပို့ဖို့အစီအစဉ်ရှိလာခဲ့ပါတယ်အဲ့ဒါဆိုတော့ company မှာလူတွေရွှေ့တဲ့အခါမှာအမဒီအဲ့ဒီတော့ကဂျပန်စာ level ကို N4 အထိအောင်လာတာကတကြောင် company မှာ senior engineer ဖြစ်နေတာတကြောင်ပေါ့နော်အဲ့ဒါတွေကြောင့်မို့လို့ဒီဂျပန်ကိုသွားဖို့ရွေးခံရခဲ့ရပါတယ်ပေါ့နော်အဲ့တော့ရွေးခံခဲ့ပြီးမှဂျပန်ကိုရောက်လာတာပါရောက်လာပြီးမှဂျပန်မှာ trainee သင်တန်းသမားအဖြစ်အလုပ်သင် engineer အဖြစ်ဂျပန်က company ဘက်မှာ6လတာအလုပ်လုပ်ခဲ့ရတာပဲဖြစ်ပါတယ်ဒီအားလုံးကသိကျင်နေတာကပေါ့နော်ဂျပန်စကားကို N4 level လောက်ထိရောက်ရင်လည်းဂျပန်သွားလို့အဆင်ပြေလာပေါ့နော်ဒီဂျပန်မှာလာပြီးမှဂျပန်ရဲ့ daily life မှာဘယ်လိုအဆင်ပြေအောင်နေလဲဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါကိုသိကျင်နေကြရလို့ထင်ပါတယ်အမှန်တမ်းပြောရရင်အမှန်ဒီဂျပန်စာကိုလုံးဝစိတ်ဝင်စားပါအောင်လုံးဝလည်းသင်ချင်စိတ်မရှိပါဘူးအမှန်စိတ်ဝင်စားတာဒီကိုရီးယားစာပါ ဂျပန်မှာဂျပန်ကိုလာဖို့ရေလုံးမဟုတ်ပဲနဲ့အမဂျပန်စာတင်လာသည်ဂျပန်ကုမ္ပဏီတွေကများပြလာတာကတကြောင် IT engineer အဖြစ်နဲ့ဆိုလို့ရှိရင်အားလုံးကဂျပန်ဒါမှမဟုတ်လို့ရှိရင်စင်ကာပူအဲ့နှစ်ခုကိုလိုက်နေတဲ့ကြားထဲမှာအမဂျပန်စကားကို N5 level ကိုစလိုက်မိတဲ့အခါကျတော့ပြီးတော့ကိုရှောက်ချင်တဲ့ကုမ္ပဏီတွေကဂျပန်ကုမ္ပဏီတွေကများနေတာတကြောင်ပေါ့နော် IT ကုမ္ပဏီဆိုလို့ရှိရင်မြန်မာမှာဆိုတဲ့အခါကျတော့အမဒီဂျပန်စကားကိုလေ့လာဖြစ်ခဲ့တာပါစိတ်ပါဝင်စားအောင်မရှိပဲမဲ့လည်းလိုအပ်တဲ့အတွက်လေ့လာခဲ့တာလို့ရမှာပေါ့နော်အဲ့ဒီအတွက်ပပမမြောက်တက်ရောက်လာဆိုမရောက်ပါဘူးဘာလို့ဆိုအမစီစိတ်ဝင်စားခဲ့ရဖြစ်တဲ့အတွက်ဒီဂျပန်စကားအပေါ်မှာသမဝဲအောင်လဲဆိုရင်တော့ဒီပဲအမလေးလာခဲ့ရပါတော့ဒါပေမဲ့အမကန်ကောင်းတာတကူဒီဂျပန်ကိုရောက်ခဲ့တဲ့အခါမှာအမအလုပ်လုပ်ရတဲ့ working environment ကအရန်ကောင်းပါတယ်ကိုယ့်ရဲ့ main company မှာမဟုတ်ဘဲနဲ့အမဒီ customer site ကိုသွားခဲ့ရပါတယ်ပေါ့နော်ဂျပန်ကိုပို့ခံခဲ့ရတဲ့6လအတွင်းမှာပထမဆုံးတစ်လခွဲကဒီပို့ရသည်ဂျပန်နိုင်ငံရဲ့ program တစ်ခုနဲ့ company နဲ့ပေါင်းပြီးလုပ်တဲ့အတွက်ဒီမတိုင်ခင်မှာပေါ့နော်အလုပ်ထဲကိုစမဝင်ခင်မှာဂျပန်စကားတိုးတက်မှုရှိအောင်ဆိုပြီးမှဂျပန်အစိုးရအနေနဲ့တလခွဲဂျပန်စာ language training center မှာတင်တန်းတက်ခဲ့ရပါတယ်ပေါ့နော်အဲ့ဒီမှာပြောရမယ်ဆိုရင်တော့မင်းနာနောနီဟွန်ကိုဂျပန်စာအုပ်ကိုပဲပြန်သုံးပြီးတဲ့အခါကျတော့ N5 ကနေပြီးမှ N4 ပြီးတော့ daily conversation ပြီးတဲ့အခါကျတော့ business conversation ရနိုင်တဲ့အထိသူတို့က train ပေးခဲ့တာပေါ့နော်နေ့တိုင်း class တွေရှိပြီးမှဒါတခြားနိုင်ငံကလာရလို့လည်းအများကြီးပဲပါတယ်ပေါ့ဂျပန်လူမျိုးမရှိပါဘူးနိုင်ငံသားတွေကြီးပဲနိုင်ငံအတီးတီးရနေပြီးမှဒီအလုပ်တွေအနေနဲ့လာတဲ့ engineer ပဲဖြစ်ဖြစ်တခြားဥပမာ electronicပိုင်းငါလူတွေပဲဖြစ်ဖြစ်ဒီ nurse အပိုင်းက nurse အပိုင်းကလူတွေဖြစ်ဖြစ်ပေါ့နော်အဲ့လိုလူတွေအများကြီးလာစုပြီးတော့မတူတဲ့နေရာတတိယလူတွေကဂျပန်စကားကိုအသုံးပြုမှာ communication ရနိုင်တဲ့အထိပေါ့နော်သူက train ပေးခဲ့တာပေါ့နော်အဲ့ဒီကျေးဇူးတွေနဲ့ပဲအလုပ်ကိုဝင်သွားတဲ့အခါမှာလုံးဝအခက်အခဲမရှိဘူးရဲ့လို့တော့မဟုတ်ပါဘူးဒါဒီ working environment နဲ့လိုက်ပြီးတော့ကိုယ့်ရဲ့ lifestyle က change သွားနိုင်ပါတယ်ပေါ့နော်ဆိုတော့အမအလုပ်လုပ်တဲ့နေရာမှာမြန်မာလူတွေမြန်မာကလူတွေရှိရပါတော့မြန်မာကလူတွေရှိမှသူတို့က senior ဆိုတော့အမားတို့ရောက်သွားတဲ့အခါကျတော့သူတို့ကကိုယ်ကိုကြားရင်းကနေမှ translator သဘောမျိုးပေါ့နော်အလုပ်ကိုလုပ်တယ်လုပ်လို့တကယ်လို့ပြဿနာတစ်ခုကိုတတ်တယ်ဆိုလို့ရှိရင်သူတို့ကိုကိုကမြန်မာစကားနဲ့ပြောလို့ရှိရင်ဘာလို့ဆိုဂျပန်စကားလူကြီးတွေနဲ့တိုက်ရိုက်ပြောဖို့ကြတော့ daily conversation လိုမျိုးanime ထဲမှာကြည့်သလိုမျိုး sorry နော် anime ဆိုတော့ဂျပန်လိုပြောတာပေါ့နော်မြန်မာလိုဆိုတော့ anime ထဲမှာကြည့်သလိုမျိုးပြောလို့မရပါဘူးမြန်မာစကားမှလည်းလူကြီးတွေကိုပြောလို့ရှင်ကြီးတဲ့အတော်နှောင်းနဲ့လူအချင်းချင်းပြောတဲ့ format ကို level 2အချင်းချင်းပြောတဲ့ format အတော်နှောင်းရှိသလိုမျိုးဂျပန်မှာဆိုလို့ရှိရင်လည်းလူကြီးတွေကိုတုံရတဲ့စကားတွေformat use မဟုတ်ဘဲနဲ့ sorry informal use မဟုတ်ဘဲနဲ့ formal use ဆိုတော့တက်ရှိပါတယ်ပေါ့နော်မဟုတ်လို့ရှိရင်အရင်မဲ့ကိုဒီရိုင်းဆိုင်တဲ့စကားပြောပုံပြောနေမျိုးဖြစ်သွားနိုင်မှာပြောမတော်လို့ရှင်လေဂျပန်နိုင်ငံဒီမန်နာအဓိကထားတဲ့နိုင်ငံဖြစ်တဲ့အတွက်အထက်လူကြီးတွေစကားပြောတဲ့အခါမှာဒီအသုံးနှုန်းကအစအရန်ကိုသတိထားရပါတယ်ကစတမာတွေကကိုယ့်ရဲ့အထက်လူကြီးတွေကစကားပြောတဲ့အခါမှာကိုပြောချင်တဲ့level 2တွေကိုကိုတငယ်ချင်းတွေကိုနဲ့အရင်နေ့နေတဲ့လူတွေကိုပြောတဲ့စကားအတိုင်းပြောလို့မရပါဘူးတစ်ချက်ကဂျပန်မှာတော်တော်အရေးကြီးပါတယ်အလုပ်လုပ်ငန်းခွင်မှာလေဟုတ်ဆိုတော့အဲ့လိုမျိုးကြတော့အမကလည်းအရန်တိတ်မပြောနိုင်တဲ့အခါကျတော့ဂျာရဲကမြန်မာ senior ကိုပြောလို့ရှင်သူကနေပြီးမှ translate လုပ်ပြီးမှပြောပြရပါတော့တကယ်အလုံးမှာတကူကိုနားမလဲရရှိလို့ရှိရင်ကြတော့ကိုစူးစမ်းပေးမှာအထက်လူကြီးနဲ့ communicate လုပ်တဲ့ခါမှာအထက်လူကြီးကလည်းသဘောကောင်းတဲ့အတွက်သေချာလေးကိုရှင်းပြပေးရပါတော့အဲ့လိုမျိုးနဲ့ဒီ customer ရဲ့ site မှာသွားပြီးမှအလုပ်လုပ်ခဲ့တဲ့၄လခွဲအတွင်းမှာပေါ့နော်ဟုတ်တလခွဲကကြောင်းတက်ခဲ့ရတာဆိုတော့လေတင်တာတက်ခဲ့ရဆိုတော့ဒီ၄လခွဲအတွင်းမှာအလုပ်တွေလည်းအရန်ကိုအဆင်ပြေခဲ့ပါတယ်အထက်လူကြီးကောင်းတာလည်းတကြောင်ကြားရရနဲ့ translator အနေနဲ့အလုပ်လုပ်ပေးရမြန်မာအမလူမျိုးတွေကောင်းတာလည်းတကြောင်ဆိုတော့အဲ့ဒီ working environment ကအရန်ကိုတက်တောင့်တက်တာရှိခဲ့ပါတယ်ပေါ့နော်ပြီးတဲ့အခါဒါကတော့ training အနေနဲ့ဂျပန်ကိုလာခဲ့တဲ့အခါမှာအလုပ်ငန်းခွင်မှာကြုံတွေ့ရတဲ့ဟာတွေပေါ့နော်ပြဿနာတွေရှိလားဆိုတော့ပြဿနာတွေကတော့မရှိပါဘူးအလုပ်ငန်းခွင်ကတော့သူတို့ကတေချာတင်ပြပေးတယ်ကိုလည်းစူးစမ်းပြီးလုပ်တယ်ဆိုတဲ့အခါကျတော့ကိုလုပ်နိုင်တဲ့ level တစ်ခုသူတို့ပေးထားတယ်ဆိုတဲ့အခါကျတော့အလုပ်တစ်ခုပေးထားတယ်ဆိုတဲ့အခါကျတော့အားလုံးအဆင်ပြေခဲ့ပါတယ်အဲ့လိုပဲပေါ့နော်ဒီရောက်သွားချင်းဆိုတော့သိရမလားဂျပန်နိုင်ငံကအရန်ကိုလည်းလာပြီးမှနေရတကနောက်ဖေးလန်းကြားစားလာတဲ့ကောင်ကအရန်ကိုစိတ်ကျဉ်နေတာပေါ့နော်အပြင်လေးကိုထွက်လိုက်တာနဲ့နေရတကပန်းလေးတွေကွာဥပမာဘူရာယုံပေါ့နော်ဘူရာယုံကိုသွားမယ်ဆိုတော့ဘူရာယုံကိုသွားရလမ်းတန်ရှန်စားပါနေမှာလမ်းပေးမှာလည်းဆိုင်နေရမှာအများကြီးပဲပြီးတဲ့ခါကျတော့ပန်းအိုးလေးတွေဟိုပန်းချံတတိလေးတွေအဲ့လိုမျိုးရှိရခါကျတော့ဒီဂျပန်ကိုရောက်ခဲ့တဲ့စိတ်ကချမ်းသာတာပေါ့နော်ပြီးတော့အရန်ကောင်းတာတခုကနေရတကအရန်ကိုတန်ရှန်ပါတယ်哎呀，但是呢，这我妈妈哦，人工嘛是罗西罗西，咱们大人呢，我亏起不了，那老就来对不？那比如说俺妈的是罗西，咱那边嘛的来说别他，哎呀，我俺奶奶出边嘛，俺奶奶的来说话嘛，那么这边嘛，俺老没有老话嘛没说吧，哎呀，我但是呢，俺妈这边呢都，但我一般搞点吧，那比如俺妈帮你买了，底下生意底下他那边偏都那边老没有那个干嘛，搞底子呢，老没有老话嘛也办嘛老公，所以这，哎呀我。 谁看他嘞？我那叫过来呢。到他们家，假如都没有看啥，没有钱嘛嘞，我那，所以可以嘞，多别的这边嘛，没有多别的，看假如这边那个嘛，穿你呢，穿了老开呀嘞，干了的，哎呀，我表现个呀玩嘞，我那，好，俺那假如那边的，俺们这边我不如要那个嘞，所以叫我呀假如，哎喽，去吧嘞。 好，昨天俺们要吃饭了，俺们那个我边那个看嘛，我们那个不罗就看到我那边嘞，所以还没完呢，不罗大家没吃那个，所以吃那边嘞看着咯，咱们他嘞啥叫的，前边多嘞一桌，老店家那个比上那嘞一桌，俺们那个我边那个也嘛嘞，帮们你那是罗生，我们那个你提问听过，那个咋个，老店你那么包个嘛，啥叫吃不完嘞，所以提老店别多边那罗生，我们那个不能呢，老不也没完呢，老吃亏没。 媳妇，老太老先不老变小呀，没说来山上有媳妇嘞吼。阿妈奶奶嘞，阿妈讲我那个阿妈哥这个老爹呢，不比他嘞多，变老老先哥哥那个当呢，老比他没说嘞，他们出息嘞，啥叫个出下个，往那个老当呢，个出个老先，你讲啥个嘞是的，我不讲你嘛变小呀，没说嘞啥叫有媳妇，往那对啥慢慢慢慢一路一路听嘛嘞吼，是一条这样嘞，所以他们常用嘞，时间用嘞，阿妈就来个往那，说到阿妈的这边我讲的变。 ยังหลับอยู่มีมาคอมมินิมาแบบเปลี่ยนไปแล้วเราแต่อะไรเช่นมาตัวดีสเกลอัพพี่ตัวอะไรอาจจะบอกนะญี่ปุ่นมาตัวเป็นมาญี่ปุ่นงานเทคนิคก็เลี้ยงเกเรนิวสเกเรยาเกเรบอกนะสเกลอัพเลเวลอัพพี่ตัวเป็นตัวตั้มมาเป็นแล้วซับลีดเดอร์นี่อันนี้เนี่ยยาลูตัวเป็นแบบอะไรพวกมันเมมเบอร์เนี่ยเราลงเรียนเนี่ยกันเนี่ยเป็นมาจูเนียร์อินเจเนียร์กันเนี่ยมาซับลีดเดอร์อันนี้เนี่ยตัวเป็นแบบอะไรบอกนะแล้วพี่ตัวมาดิซับพี่ตัวญี่ปุ่นงานลงนี่เกเรเราเล่นซับโปรเจกต์ก็แบบเนี่ยมามาออฟชอร์อยู่พี่ตัวสลับไปออฟชอร์เนี่ยสุราการจะรอที่ญี่ปุ่นแบบการลูริกาเราก็ไม่ได้นั่งเฉยเราพี่ จะช้าหนักงานรู้เลยก็ที่โปรเจกต์จะเป็นมาแล้วใครหน้าวันเนาะเราจะพอได้ยังบ่ส่วนออฟชั่นนี่มาที่จะเป็นแบบก็เป็นเราก็ที่อาม่าเนี่ยมาแบบกันเนี่ยเล็กแค่ปีเดียวที่โปรเจกต์เหรอมาลูกนี่แหละลูกเดียวนี่แหละวันเนาะสับเดียวลูกกันแก่ป่ะเจ๊ จากก็อาม่าที่เนี่ยมาในแกงกับยังหลายวิธีก็มีนี่เนี่ยอาม่าก็เป็นลมอยู่จูเจสุเลยยาชีสิเลยพอเนาะสับเลยด่านเนี่ยยาดูดูไปด่านอยู่ล่าสุดจะต่อด่านอยู่พี่เด็กเขาจะรอตัดผ้ามาเลยก็วันนี้ก็ต้องเนี่ยเลิกไปยามแม่สุดเลยตั้งแต่เช้าชินอย่างนี้พอเนาะจากก็มีก็บอกไปดูจูแต่ยังไม่ชินเลยชินนี่ตัวแกเลยด้วยสุดเลยจังหวะนี้แบบผิดไปเลยเขาอะไรส่วนใหญ่นอกจากเช่นจะบางโอ้อามีอะไรวันนั้นจะไปลบจะยังลาเลยสุดเลยนั่นเป็นตัวจังหวะเดียวเป็นตัวมาผิดไป 哎，这钱嘛，别撇去喏，没变哪个嘛喏，没变哪个喏，像我们那路子人家在啥个嘞？钱嘛，阿妈在表在家里表在那帮喏，俺这边我伢都我在嘞，俺去到伢路条撇在到底这边嘛，去到伢嘞，俺伢在嘞，比如看到底这边伢老老伢嘞，一般没我嘞，俺都我在嘞，阿龙俺就在在嘞，比如看到哎呀，地价没事嘞，水上没事嘞，所以哎呀嘞，我哎呀都我在嘞，对，可以伢路线，俺这边我变哪钱嘛的嘞，从我都路在干啥个嘞帮喏，那也。 พี่เรียกเขาจะรอดีคัสเตอร์มาไซก็อารมณ์ก็ดีเนี่ยมาแบบก็คอมมันอยู่ไปมาสั่งลงเนี่ยค่ะ lâu đấy quá nó, anh ấy xem mà về càng cao hơn nó, customer bây giờ có mình cái lulu ra vào nó, lulu đấy rồi rồi cái, chỉ bằng mà xí đấy, nhưng mà lulu nhiều đấy rồi, ở đây cái lulu china vào, ở đây có cái này đấy, rồi chỉ bằng mà xí nhưng mà đấy có khai này, nhà bên mẹ, tại bên mẹ ở đây có thắc khai lối xe, hiện tại lâu thì bên lâu nhà này rồi hàm nhiều cái rồi, sáu cái này biến tiền bây giờ mày vào nó, tại bên mẹ lâu nhiều mình biết xem, anh xem mà má cái này sinh đến xí này đấy. ตัวเราก็แบบมาแล้วสลบไปเนี่ยบ้างเนาะพี่รู้อามาดิจะเป็นยังไงก็เป็นลักษณะสุดเลยสักคำเดียวก็สาธารณะเลยอาจจะไอ้จะเป็นแบบอะไรสิเลย translate ลงไปแล้วเนี่ยมาลงอยู่อามาก็บ้างเนาะอามาก็ recommendation ไปเลยบ้างเนาะ ตัวดีจะเป็นยังไงก็เป็นลักษณะบ้างเนาะเป็นลักษณะสุดเลยสักคำเลยสิเลยพี่รู้อันที่ก็ของแม่สาธุของเราสิเลยสิเราติดเลยที่มาสับพี่รู้ลงไหนไม่บ้างเนาะพี่รู้ก็จะอันที่ก็ช่วยเช็คกันแล้วเนี่ยมาก็ option ไปทำโปรเจกต์สิเลยตัวตัวก็ใช้มา bridge engineer จะเป็นแบบนั้นเนี่ยมาเป็นมา bridge engineer อันนี้เนี่ยทารุยาเลยสุดเลย you a chatting ever, not beyond isolation, any a chatty at a door, or a comma as my recommendation be ever, not commonly any negale, Lutico Takames, I know a labour, Lu, can I listen to the customer commonly and as a assembly at a community like Joshimas or Matro Tenebano, any at a mao, the Japango. Don't la jabi na ma piana gea. Amena don't la raga, the visa shouda, the lalo jala, the don't la jala, a mangaro yagrene, yak with the baloney rotation and bien comia or not comia the tiane, and Nana sends a bango dodgenes on my Jamas. Japan one hand, the lolo tennis on my yoga is a whole last or hot one resolution, poopy resolution was simply like Panya one. I love you. The bad day, my testing young comio. Yamas on my letter to another. Don't know Yamas, I do ship and may Yodane, the Yelchin, the bad day, my Yogan, and testing young commies or Taco the Gaunet, Queens or Man happy with Melody Donna, a drama, testing Japan of Yana getting McRoom, Matin, Macare, me one. So, touching Melome, my dodgeness or through a touching my visa. Shall be bad. I don't want our visa in a jet visa shall get a lot of jabber. So, I'm mad, and Lala may be an again, my hot don't allow jabber. I lure Rinebe, a mad in the bango. A mere went and the Malaga went and hold up and then the Bambaga went and Jaman Gombaga went and appear, being like a so. Okay, a good Liga and never don't be bigger. Not a solution, not an amadly. The Bamaya Lara, Kajaro, need time more. Lưu môn này thải một vòng dài nấy, ai nè bồ nga đây rồi lại chọc chạy luôn nó. Công mình cho tôm nhá cả, bây giờ mình xử lý chuyện nó, nhưng mà với các vấn đề ngồi Japan ngồi khó lại bị sụp lên nữa đúng không? Em mà ta khai, xa bị đau vào nó. ไอ้ดิบาซาลากาโรกงนี้ก็ไอ้นี่ชิเดตัวกงนี้ก็ไอ้นี่มาทาได้แต่ว่าไม่รู้ชื่ออะไรแต่ไม่แต่ชั่วกงนี้เนี่ยจะเราปัจจุบันถูกไปแล้วจะมองรู้โกติเนี่ยมาบ้านมาแกลเนี่ยดิบาลก็มาลาเกนแล้วแต่ลาลาลูกเกนเนี่ยเว็บไซต์เนี่ยไอ้นี่ใช้มาไอ้โมจงอาทายอะไรบ่เนาะปัจจุบันที่กงนี้เนี่ยปีมาเพียงแต่ตัวบ่เนาะส่วนไอ้ลูกอาทายสุดเลยเช่นงั้นตะคาเร่ดิบาลก็ยังด่าเนี่ยโฮเด กงนี้ปีไทยบ่เนาะปีไทยมาไอ้โฮเดมานี่เนี่ยแต่ว่าตัวเองก็กลัวอาเมียนสองเองชาไปแล้วเองโง่เปียงแรงบ่เล่าอย่าไปเลยเขาไอ้นี่นี่ตรงนี้เราอามาติดทายนี่บ่เนาะ Okay, so Amaga Jaro, the company went and go nevo a sound of Mataya Shades or a sound of Amaniga, the Kuganaga, Bowman's Relation, Company Tonaga, Goya went and go lazy, Madame Joja, Guanigo, lazy Ganavi Marty, throw the chain high near the Coti Young, Toya, Chamulation, Amani Jaro, Lara, Ne, the Tibanek, you on a life is or an lazy Macomani Galleria, as in the last sound of your. I told you the survey, so anything that wrote. ไล่โป้เลยแล้วยัดท้ายสีบัสการ์สีมาเองที่ยาวไล่โป้เองมาโกะแค่เนี่ยที่ว่าตัวแบบยาไปบินมาแล้วข้าจำไอ้โลแลนยองเบียบเนาะสุดหรออย่างหลักเนี่ยสร้างกำเนิดเรื่องเบี้ยวมาเนาะนั่นเอง นั่นไงเจ้าอย่าเอาเชียงกว่าแต่แกไม่ตีเรื่องส่วนตัวเช่นเดียร์ท้าสีมาโร่ตีเอ็มละกู มันตีว่าตัวกูเลยมาทำมาสู้มาวันนั้นนี่แบบนี้มาเลยไอ้สัตว์ไม่ใช่บุรีเฉยมาเล่นจะเป็นสักเอาตัวมีมาแบบยอดสูงมันไม่ใช่บุรีเฉยมา So, I'm not in the aid that's had to talk and all my little timber. Beyond another main at Savona, I might have been like a main at the yellow Amadi. The Taco Mania went hand in a Bianagaya Mesolution, Amadi Lama Mobile Longa. My brother's law. Comedy environmental Kuma, Loyama, and Yanta Warman, Lutilation, or Yanta let it looting up in me. The singing of Joseph Sayama, or Yanta de Bono. So, Lu Hangi Bashia, but when Jimmy Lion Maga the Dow, Pino Daddy called a local customer side to the address, Lugilia Alonia, Coating Vidas or the Dow, Laloya let assembly after the Dow, Pio Comania, Amo Pita, Bidam, Obama, Kakemo, Machida, address Amani Alon, assembly, Chomway, a condition to come at the Yakiabon, Piamas or Matra, Jabon Lagada. ว่าคักแค่ได้ชินอยู่ไม่ใช่แก่บ่าวตาดีตะเกโลอะลงตะคุตะชาลงตะคุชาไปลาจันแล้วเลยตัวสรุปแล้วว่ากัวช้าดออะชินเนี่ยตะคุเผ็ดไหนมาแล้วยาวตาเนี่ยดิจะแม่มีอยู่ซ่านแน่นอนเนี่ยกูเนี่ยไม่เนี่ยบ่รู้ตัวยามแล้วสู้รามอยู่เลยเปียกขาจาโรดินจาได้มาแลมติโลลามเจ้าได้ขามาปลุมอยู่เลยจะมันสกาในปลุมอยู่กูเนี่ยได้เกโล So, in your name, you are my solution, you know. The ain't near my Japan solution. Share house, nay, apartment, so my Guatamon, you see, I know. Share house. 도용다양한 sharehouse-만 이제 라면에 로마 텐에 없으신소리시니 말로래서 sharehouse-이 facility account 바비다 furniture account 바비다과 그들이래 바래 비례가자로 이 비도로 sharehouse-의 다음에 아칸이 고 8.8칸으로 고 1.4칸 다음에 전에 kitchen, bedroom 소리 하리아로 아공롱 boundary အကောင်လုံးတွဲသုံးရတယ်ပေါ့နော် ဆိုတော့အဲမျှသုံးရတယ်ပေါ့ ဆိုတော့အဝိရှော်ဇက်တွေရှိမယ်ဒါပေမဲ့အားလုံးမျှသုံးရတယ် အိမ်တာလည်းတစ်ခုရှိတစ်ခုဒါမှမဟုတ်တလွာဆိုလို့ရှိရင်တော့တစ်ခုနှစ်ခုသုံးခုပေါ့နော် နှစ်ထပ်ပါတယ်ဆိုလို့ရှိရင်တော့လည်းအဲမျှမယ်ပေါ့ အဲ့လိုမျိုးပုံမှန်အားဖြင့်နော် အောက်ထပ်နှစ်ထပ်ပါတယ်ဆိုအောက်ထပ်တစ်ခုအပေါ်ထပ်တစ်ခု အိမ်တာနှစ်ခုပါတယ်ပေါ့နော် အဲ့လိုပုံစံမျိုး အခန်းကတော့ 10ခန်းလောက်ရှိမယ်ပေါ့ကွာ အဲ့ဒါကိုအားလုံးမျှပြီးတော့သုံးရတယ်ဆိုတော့ share house မျိုးပါ ဆိုတော့အကောင်ကတစ်ခုကကြတော့ share house ဒီပတ်စံပေးလိုက်တာနဲ့ အဲ့ facility အကောင်လုံးကပါပေးတာဖြစ်တဲ့အတွက်ကိုဒီ furniture ဘာမှဝယ်စရာမလိုပါဘူး တချို့ share house တွေဆိုအိမ်ရမွေရကအစခေါင်းအုံးကအစပါတာဖြစ်တဲ့အတွက် ဘာမှကိုမလိုတတ်နေလိုက်အောင်ပဲဆိုတာမျိုးတွေပေါ့နော် ဆိုတော့ဂျပန်ပတ်စံအနေနဲ့တွက်ပြရမယ်ဆိုလို့ရှိရင်တော့ share house တို့နေရာနဲ့လိုက်ပြီးကြွားတယ်ပေါ့နော် တို့မှာရှိတဲ့ share house ဆိုလို့ရှိရင်အနည်းဆုံး 5000 ကနေစတယ်လို့ sorry အမထင်ပါတယ် ရန် 5000 ကနေစတယ်ပေါ့နော် ဆိုတော့ 5000 ပေးလိုက်တာနဲ့ဒီအိမ်မှာကိုကအစနဲ့တက်နေအောင်ပဲ ရေဖို့မီးဖို့ gas ဖို့ဘာမှစိတ်ပူစရာမလိုပါဘူး ပြီးတော့ furniture ဝယ်စရာမလိုဘူး အတုံးဆောင်ပစ္စည်းဆိုတာကိုယ့်ရဲ့တကူဝေးစားကိုသုံးမဲ့ခွက် ဘကန်ခွက်ရကလွယ်ပြီးလို့ရှင်ဘာမှမလိုပါဘူးရင်နွေးကြိုးဇက်ကအစရင်နွေးအိုးကအစထမင်းပေါင်းအိုးကအစဒီ fry pan နဲ့အစအကုန်လုံးတို့က facility အပြည့်စုံရှိပြရမလို့ယူတောင်းလိုက်ရမှာပဲဟုတ်အဲ့ဒါတစ်ခုကတော့အရန်ကို share house မှာနေရအရန်အဆင်ပြေပါတယ် အရန်တော့ကောင်းချက်လည်းရှိတယ်လို့ဆိုးချက်လည်းရှိတယ်ပေါ့နော်တော်တော်အဆင်ပြေတဲ့အကြောင်းအရာတစ်ခုပြောရမယ်ဆိုလို့ရှိရင်တော့ share house ဒီလူပေါင်းစုံနေတာဖြစ်တဲ့အတွက်နိုင်ငံပေါင်းစုံကလူမျိုးပေါင်းစုံရှိနေပါတယ် ဂျပန်နေနဲ့ဆိုလို့ရှင်တော့ဂျပန်နေထဲမှာလည်းအားလုံးကိုကောင်းတယ်လို့ပြောလို့မရပါဘူးနော်လိုက်ကန်ဆိုတည်ရဂျပန်နေရှိတယ်အလိုက်ကန်ဆိုမတည်ရဂျပန်နေလည်းရှိပါတယ်အမနေခဲ့တဲ့ share house ဆိုလို့ရှင်ဒီ company ကဝင်ထိုင်နေတာညစောစောစီးစီးပြန်ရောက်နေရှိတယ်ဆိုည 12:00 လောက်မှချိုးပြီးတော့ 12:00 1:00 လောက်မှစပင်းနေမှုတ်တယ်ပေါ့နော်အဝတ်တွေကိုလည်း 12:00 1:00 လောက်မှထရှော့ဆိုလို့ရှင်လို့ရှင်ကတဖက်လူအိတ်နေတဲ့ချိန်မှာမှသူတို့ကအဝတ်ရှော့ရေချိုးကောင်းမှုတ်တွေလောက်ကြရတဲ့အခါကျတော့တော်တော်စိတ်ကတိအောင်ဖြစ်ရတဲ့ခံမျိုးတွေလည်းရှိပါတယ်အဲဒီမှာမှဂျပန်နေဆိုးရဲ ဆိုတာထက်ကိုတော်တော်ဆိုးတာက Vietnam တို့ပေါ့နော် Palachai တို့ပြီးတဲ့အခါကျလို့ရှိရင်တာဝန်ဘူးတရုတ်တို့ပေါ့နော် သူတို့တွေကတော့တော်တော် အာရှနိုင်ငံကလူတွေကတော်တော်အလိုက်ကန်ဆုံးမသိရဆိုတော့ဟိုလူမျိုးတွေစုံလာလို့ရှိရင် စကားတွေများကြတယ်လေညဘက်တဲ့တောက်တာစားရရှိရလေဗီယက်နမ်လူမျိုးတွေကြတော့အရန်အတောက်စားအရန်ကြိုက်တယ်ပြီးတော့သူတို့လူမျိုးအရန်ချစ်တော့အများအားအဖွဲဖွဲပြီးတော့အများအားတောက်စားနေရပျော်ပါးနေရမျိုးပြီးလို့ရှင် movie ဆိုတာနဲ့သူတို့ကကာရာအိုကေဆိုတွေဝယ်ထားတဲ့လူမျိုးတွေလည်းရှိရပေါ့နော်အဲ့ဆိုညတကောင်တလွဲလဲတချင်တဲ့ထဆိုပြီးဆိုလို့ရှင်ဘေးအိမ်ကလေးမှာအရန်စုညံနေဆိုဂျပန်ကလမ်းတိုင်ပြီးတော့ရဲတွေကလှကြရထိဖြစ်တဲ့ခါမျိုးတွေလည်းရှိပါတယ်ဒါ မြင်မှုကြားမှုနေရာတွေပေါ့နော်ကိုကိုတုံတွေ့ခဲ့ရတဲ့အရာမျိုးမဟုတ်ပေမဲ့လည်းတည်င်းတိမ်မှာတော့ဒါမြင်မှုခဲ့တဲ့အရာတွေပေါ့နော်ဟုတ် ဆိုတော့ share house မှာနေရာဒီအဲ့လိုမျိုးတစ်ချက်တော့ရှိပါတယ်လူအများနဲ့နေရာဖြစ်တဲ့အတွက်အလိုက်ကန်ဆုံးမသိရတဲ့လူတွေနဲ့အိမ်ထဲမှာအတူတူရှိရခါမှာတကယ်ကိုစိတ်ဆင်းရဲရတဲ့အခါမျိုးတွေပေါ့နော်ဥပမာမိဖို့ကြောင့်ကိုတုံပြီးပြန်ရှင်းမသွားတာမျိုးတွေပေါ့နော်အိမ်သားကညှက်ပန့်နေတာမျိုးတွေဆိုတာကကြုံကောင်းကြုံရနိုင်ပါတယ် အဲ့ဒီတစ်ချက်ကတော့ share house ရဲ့မကောင်းတဲ့အချက်ပါပေါ့နော်ကောင်းတဲ့အချက်ကတော့အရှိရပြန်5000 5000 ပေးလိုက်တာနဲ့ကိုယ်ဒီအစင်းနဲ့တက်နေအောင်ပဲဘာမှထပ်ဝယ်စရမလိုဘူးကိုယ့်ရဲ့တကူရဲ့တကားရအတုံးဆောင်ကလွယ်ပြီးကိုယ်ဒီဘာမှဝယ်စရမလိုတဲ့အအတွက်အစားအစာအရာရအရင်ကိုအဆင်ပြေပါတယ်ဟုတ်ဒါကတော့ share house နဲ့ပတ်သက်တဲ့အကြောင်းအရာတွေပါနောက်တစ်ခု option က apartment ဆိုတော့ဒီ apartment ကကြတော့ ပတ်စံကတော့အရန်ကုန်တယ်ပေါ့နော်ဒီမှာ apartment တစ်ခုငှားမယ်ဆိုလို့ရှိရင်စာချုပ်ချုပ်တလချင်းပတ်စံကတော့တလချင်းပေးလို့ရတယ်ဆိုပေမဲ့လက်စစချင်းဝင်ဝင်ဆိုတော့စပေါ်ငွေပေးရတယ်ပေါ့နော်စပေါ်ငွေကပြောရမယ်ဆိုပုံမှန်စပေါ်ငွေဆိုတာအိမ်ကနေထွက်လို့ရှိရင်ပြန်ရရမယ်ပတ်စံဖြစ်ပေမဲ့လည်းဂျပန်ကစပေါ်ငွေတွေပြန်မရတာများပါတယ်ပြီးတော့အများဆုံး sorry အနည်းဆုံး 120 လောက်ကနေ စာရီ မှာပေးရတာမျိုးတွေရှိပါတယ်ပေါ့နော်ဆိုတော့ အိမ်ငါးကားကတလားကိုအပြင်မှာငါးပြီဆိုလို့ရှိရင် 9000 လောက်ကစားမှကောင်းကောင်းမွန်မွန်အိမ်ကိုရနိုင်မှာပါမဟုတ်လို့ရှိရင်အရန်ကိုကျန်းတဲ့ကျုပ်တို့ကိုစားချလို့ရတဲ့အခန်းမျိုးတွေပဲရမှာပေါ့နော်အဲထားလိုက်ပါတော့ 9000 ကနေပြီးမှ 10000 ထိအစားစားရှိရပေါ့နော်ကိုကြိုက်ရင်ကြက်တို့ကိုအခန်းကြက်လို့ရှိရင်လိုချင်တဲ့ပတ်စံကတော့ကုန်မယ်အဲ့ဒီမှာမှ plus ပြီးတော့ ရေဖို့မီးဖို့ gas ဖို့ဆိုတာတွေအကုန်လုံးကကိုယ့်ပန်နေကိုစောင့်ရမှာဖြစ်သွားပါပြီတလားတစ်ခါလေ ဆိုတော့အဲ့ဒီမှာမှ share house မှာနေရတာအရန်ကိုအဆင်ပြေပါတယ်။ဘာလို့လဲဆိုတော့ ပြီးတဲ့ခါကျတော့ apartment ကိုကိုကငှားမှဖြစ်တဲ့အတွက်အိမ်မှာဘာမှ furniture မပါပါဘူးအခန်းအလွတ်ကိုပဲရမှာပါဆိုတဲ့အတွက်ကိုသုံးမယ်ကတင်တော့ပြီးတဲ့ခါကျရင်ထမင်းပေါင်းအိုးရှင်တွေအဝတ်လျှော်စက်အဲဂျန်နယ်လိုရဲကွက်စီကွက်စာ furniture တွေအကုန်လုံးပေါ့နော်ဆိုတာတွေအကုန်လုံးကိုပတ်စံနဲ့ကိုဝယ်ရမှာဖြစ်တဲ့အတွက်အိမ်တစ်ခုကိုငှားဖို့ဆိုတာတော်တော်မလွယ်ပါဘူးဆိုတော့တင်ရမယ့်ငွေ 120,000 အပြင်အိမ်ငှားခတစ်လကို 6,000-9,000 plus ပြီးတဲ့ခါကျတော့အိမ်ငှားဖို့အိမ်နဲ့ပြောင်းဖို့ဝယ်ရမယ့် furniture တွေတနရေဝမီဘို gas ပိုတွေနဲ့ဆိုလို့ရှိရင်အနည်းဆုံးတစ်လကို sorry အနည်းဆုံးရတော့မဟုတ်ပါနော် 10,000-6,000 ကနေ 10,000 လောက်ထိကတော့ကုန်မဲ့ဈေးပါ apartment ငှားမယ်ဆိုလို့ရှိရင်လေဆိုတော့အကုန်ကြတော့များတယ်ဒါပေမဲ့ကောင်းတဲ့အချက်က apartment ဖြစ်တဲ့အတွက်ကိုယ်တိုက်ခံတဲ့ကိုပဲဘေးကလူတွေနဲ့တွေ့တာမျိုးလည်းမရှိဘူးဆိုတော့အာယုံမနောက်ဘူးပါနော်ပြောရမယ်ဆိုလို့ရှိရင်ကိုယ့်ဘက်နဲ့ကိုယ်အခန်းထဲမှာကပြီးနေလို့ရတယ်ကြိုက်တယ်လို့နေလို့ရတယ်ဆိုတော့သဘောမျိုးပါနော်အာယုံနောက်ရမဲ့လူတွေလည်းမရှိဘူးဆိုတော့အဲ့ဒီ apartment တစ်ခု apartment နဲ့ပတ်သက်ပြီးတော့အဲ့လွတ်လွတ်နေလို့ရတာတစ်ချက်ကတော့ကောင်းပါတယ်ဒါပေမဲ့ပတ်စံကတော့မတအားကုန်ပါဘူးOkay ဆိုတော့အခုအိမ်နဲ့ပတ်သက်တဲ့အကြောင်းအရာတွေပြောပြသွားပြီဆိုတဲ့အခါကျတော့ဒီ living expense နဲ့ပတ်သက်ပြီးပြောသွားမှာပဲဖြစ်ပါတယ်ဒီနိုင်ငံမှာပြောရမယ်ဆိုလို့ရှိရင်မလာရင်ကလေးနဲ့အားလုံးတည်နေကြမြင်နေကြတွေ့နေကြ post တစ်ခုရှိမယ်လို့ထင်ပါတယ် Facebook သုံးတဲ့လူတွေဆိုလို့ရှိရင်ပိုသိပါမယ်ပြောရမယ်ဆိုရင်ဂျပန်ကကုန်ပစ္စည်းတွေကိုမြန်မာဈေးနဲ့ရှင်ပြီးတော့ဂျပန်ကအရန်ကုန်ဈေးနှုန်းကြီးတာဘလိုမျိုးနေထိုင်ဈေးကကြီးတာဆိုတဲ့ဟာမျိုးတွေကိုတွက်ပြထားတဲ့ post တွေကိုအားလုံးမြင်မှုကြမယ်လို့ထင်ပါတယ်ပေါ့နော်ဥပမာကျုပ်တလုံးဆိုလို့ရှင်ဘလောက်ပေးရတာဂျပန်ရန်ကတလောက်ဆိုမြန်မာငွေနဲ့တွက်လိုက်လို့ရှင်ဘလောက်ဆိုတာပေါ့အမပြောလို့ရှိရင်တော့အမဒီအဲ့ဒီ post တွေကိုမြင်တိုင်းတော်တော်ဒီတင်တဲ့လူကအုံနောက်မရှိတဲ့လူပါလားလို့တွေးမိတယ်ပေါ့လားတင်တဲ့လူတွေကြီးပြီးလို့ဆက်သွားရင်တော့မတတ်နိုင်ဘူးဒါတကယ်ကိုတွေးမိတဲ့အတိုင်းပဲပေါ့နော်ဟုတ် living expense ကိုရှင်းပြရမယ်ဆိုလို့ရှိရင်အလွယ်ဆုံးကွာထားပါတော့မြန်မာမှာလူတယောက်တည်းအလုပ်လုပ်တယ်စစချင်းအလုပ်ဝင်နေဆိုလို့ရှိရင်ရရလာစားလေ 3,800 ကနေ 2,000 နေရှိမယ်ပေါ့နော်အဲ့ဒီမှာမြန်မာရဲ့ငွေစည်းဟာဘယ်လောက်ထိတောင်မှတန်ဖိုးမရှိလဲဆိုလို့ရှိရင်အင်းကြီးတထဲဝယ်မယ်ဆိုလို့ရှိရင်1000လောက်အနည်းဆုံးကစားရပေါ့နော်နည်းနည်းအင်းကြီးအကောင်းဆိုလို့ရှိရင်ပုံမှန်ဝင်နေကြ formal brand တိတ်နာမည်မရှိတဲ့ brand ဆိုလို့ရှိရင်1000ကနေ2000တန်းရှိပါတယ်အဲ့ဒီမှာမှနည်းနည်းလေး brand ကနာမည်ကြီးတော့ပြီဆိုလို့ရှိရင်3000ကနေ5000လောက်လေးရှိနိုင်ပါတယ်ဆိုတော့လူတစ်ယောက်တည်းထားလိုက်ပါတော့နော် coffee sign တစ်ခါသွားတယ်4,000-5,000 လောက်ကုန်ပါတယ်ကောင်းကောင်း sorry coffee sign လှလှပပလေးတခုမှထိုင်ကျင်နေဆိုလို့ရှိရင်လေ 4,000-5,000 အပြင်မှာမုံထွက်စားတဲ့စန်တာတို့ဥပမာမြေနီကုန်းစန်တာတို့ဘာလို့ကမုံဝင်းစန်တာလဲရန်စန်တာသွားလိုက်တယ်စားလိုက်တယ်ပေါ့နော် 5,000 ကနေ 10,000 ထိကုန်ပါတယ်ဆိုတော့ကခောက်ဆွဲတပွဲတောင်ဘာမဟုတ်လို့ဖဲနဲ့ပေါ့နော် 1,000-2,000 ပေါ့အဲ့လိုမျိုးတွေရှိတယ်ပေါ့နော်ဆိုတော့လူတယောက်ရဲ့လာစားဒီ 3,800-2,000 ရပါမယ်အိမ်လာခါက 9,000 အစားအသောက်ကလည်းတစ်ခါစားလိုက်တာနဲ့ 9,000 1,000 ပြီးတော့အိမ်တစ်ထည်ကို 1,000 2,000 ဆိုတဲ့အခါကျတော့ဒီပတ်စံဒီဘယ်လောက်မှအတုံးမခံဘူးပေါ့နော်အချိုးနဲ့တွက်လိုက်လို့ရှိလို့ရှင်လေတော်တော်မှတန်ဖိုးမရှိဘူးဖြစ်နေတာပါဟုတ်ဂျပန်မှာကျတော့သူက 3,000-2,000 လို့မပြောတောင်းနဲ့ပြောရပါတော့ 10,000-20,000-30,000 အဲ့လိုမျိုးပြောရပါတော့ဆိုတော့တနကိုဟိုမှာလာစား 1,020 ပုံမှန်ဝင်နေပဲထားပါတော့เนาะဆိုတော့ရတာကတော့23ဝင်ချင်းလို့ဆိုလို့ရှိရင်တော့ 22,000-23,000 ကနေစပြီးရပါတယ်ဆိုပေမဲ့ဒီဂျပန်မှာအခွန်တွေဖြတ်တယ်လေနေထိုင်ကောဘာကောညကောဖြတ်ပြီးလို့ရှိရင်ကိုယ့်လက်ထဲကိုရောက်တာဒီအရင်ပထမစစချင်းအလုပ်ဝင်တဲ့လူတွေဆိုလို့ရှိရင်ကတော့19,000-20,000 လောက်တော့ရောက်မယ်လို့ထင်ပါတယ်ဆိုတော့အဲ့ဒီပတ်စံဒီ19,000-10,000 ဒီပြောမယ်ဆိုတော့2,000ပေါ့နော်3,000-9,000 လို့ပဲထားလိုက်ပါတော့မြန်မာပတ်စံနဲ့ဆိုလို့ရှိရင်လေအဲ့ဒီတစ်ချက်ဒီဂျပန်မှာလေအရန်ကိုဈေးချိုးပါတယ်နော်ဘယ်လောက်လဲဆိုတော့လေဟို GU တို့ Uniqlo တို့အခုခေတ်ကလူတွေအကုန်လုံးတော်တော်သိကြမှာပါနော် GU တို့ Uniqlo တို့ဆိုလို့ရှိရင်လေအင်ကြီးကိုလေဈေးချနေပြီဆိုလို့ရှိရင်900-1000နဲ့ရရနော်ပုံမှန်ဆိုလို့ရှိရင်ဝက်နေတဲ့ crop top လေးတွေတော့ပြီးလို့ရှိရင် sweater လေးတွေတော့ဆိုလို့ရှိရင်လေ2000-3000နဲ့ရပါတယ်ဆိုတော့အချိုးကလေအမှန်တကယ်ကို10စားလောက်ပဲကွာသားပြီနော်ဒီကဂျပန်ကပစ္စည်းတွေကအင်ကြီးတွေနေ့တိုင်းသူများလှလှပပဝတ်နေတယ်ဒါပေမဲ့အဲ့ဒီအင်ကြီးတွေလုံးဝမဈေးမကြည့်ပါဘူးအရန်ဈေးကြီးပါ1500-2000နဲ့နေရာတကာမှာရနိုင်တဲ့အင်ကြီးတွေပါနော်ဆိုတော့မြန်မာမှာအင်ကြီးတွေဝယ်လို့ရှိရင်1000-2000လောက်မှဒီလူတို့ဟိုယုံနေပါလေကောင်းကောင်းမဝတ်လို့ရတဲ့ blouse တွေပါအဲ့လိုမျိုးရနေတဲ့အချိန်မှာဂျပန်မှာကြိုက်တဲ့နေရာမှာဝတ်နိုင်တဲ့ level အဆင့်နဲ့အင်ဂျီတော်မှာ1500-2000လောက်နဲ့သူတွေပေးပြီးဝယ်လို့ရပါဆိုတဲ့အတွက်ဒီမှာလာတာနဲ့အဝတ်အစားကိုလေထည့်လဲကြိုက်တယ်လို့မလို့ခြင်းပြက်ဝယ်လိုက် အဲ့လိုမျိုးနေထိုင်မှုအဆင့်တန်းတစ်ခုရရပေါ့နော်ပြီးတော့ပစ္စည်းတွေဆိုလို့ရှိရင်လည်းမြန်မာနိုင်ငံမှာဆို electronic ပစ္စည်းတွေဆိုလို့ရှိရင်ကောင်းရင်ကောင်းတယ်လို့ဈေးတွေတောင်းနဲ့ချီပြီးရှိပါတယ်ဂျပန်မှာ 2,000-3,000 နဲ့ကြိုက်တဲ့ပစ္စည်းချက်လို့ဝယ်လို့ရပါတယ်အရန်ကိုလေပတ်စံကအမှန်နဲ့အစကအရန်ကွာသွားပြီကွာဟင်းချက်တဲ့အစားအစာတွေဆိုတာသူတို့ကတော့မြန်မာလေးရဲ့အကျင့်ကတော့တော့ပြနေမှာပေါ့ဒီမှာဂျပန်ရန်တလောက်ဆိုမှမြန်မာငွေနဲ့တော့လောက်ကြာဈေးရန်ကြီးရပဲဆိုတာအဲ့လိုမျိုးဒီအမှန်တော့လေလုံးဝရှင်ပြီးမတွက်တင်ဘူးလို့ထင်တာနော်အချိုးစားတော့မှမြန်မာရဲ့ရရဲလာစားနဲ့မြန်မာရဲ့၃ပုံ၃နည်းနဲ့ဂျပန်ရဲ့ရရဲလာစားနဲ့ဂျပန်မှာကုံပုံကုံနည်းကတွဲလိုက်လို့ရှိလို့ရှင်လေတွက်ကြည့်လိုက်လို့ရှင်10စားလောက်กว่าနဲ့ဂျပန်လေး10စားလောက်ပုံပြီးတက်တာနေရအဲ့ဒါကိုတော့တိုင်းမှလေမြန်မာကမြန်မာရဲ့ငွေနဲ့ကြက်ငွေနဲ့ရှင်ပြီးမှဒါကမြန်မာထက်တောင်ကိုဈေးကြီးနေသေးရဲ့ဆိုတဲ့ဟာမျိုးကလေအဲ့ဒါဆိုရရဲလာစားကိုလည်းမြန်မာငွေနဲ့တွက်ကြည့်ကြလိမ့်နော်အများကြီးပဲ10စားလောက်กว่าနေရလေဒီဘက်က20လောက်ဝယ်ရပဲမဲ့ sorry 2သိန်းလောက်ဝယ်ရပဲမဲ့တကယ်ကိုရရဲလာစားကိုမြန်မာငွေနဲ့တွက်ကြည့်ကြလို့ရှင်သိန်း20သိန်း30လောက်ကိုကရနေရလေဆိုတော့ရရဲလာစားကိုကျွန်တော်မတွက်ပြပဲနဲ့ဒီပစ္စည်းတွေကိုပဲလာလာအိမ်မှာအဲ့လိုမျိုးမြန်မာငွေနဲ့ရှင်ပြီးတွက်ပြနေတာအမအဲ့လိုမျိုး post တင်ပြီးအရန်စိတ်တော်ရတယ်တကယ်နောက်ကလာတဲ့လူတွေကိုလေသူတို့စိတ်ဓာတ်ကိုရိုက်ချလိုက်တယ်လို့ပဲလို့ခံစားရတယ်ကွာဟိုလုံးရင်လုံးတလောက်ရတာပတ်စံကနည်းနည်းလေးအဲ့ဆိုလို့ရှင်ငါတို့ကဂျပန်နိုင်ငံကိုသွားလို့ရှင်တည်ရမလားဟိုစင်စင်ရရစားတော့ရတော့မှာဘာလို့လဲဆိုအကုန်လုံးကဈေးကြီးရတော့မစားနိုင်မတောင်းနိုင်နဲ့အဲ့လိုမျိုးဘဝမျိုးမှာနေရမယ်ဆိုတော့အသိစိတ်မျိုးတစ်ခုကိုခေါင်းထဲကို brain wash လုပ်လိုက်တယ်လို့ပဲကွာတကယ်အမအဲ့လိုမျိုး post တွေအရန်စိတ်တူဆိုတာဆိုတော့နေထိုင်ဈေးကအရန်ကိုဈေးချိုးပါတယ်နော်ဂျပန်မှာရရဲလာစားနဲ့တွက်ချက်လိုက်လို့ရှင်လေဒီမတ်တစ်ခုသွားလို့ရှင်ရင်9000လောက်ဆိုလို့ရှင်တစ်ပတ်လောက်စားလို့ရပါတယ်နှစ်သိန်းရရလူတယောက်ကလေ9000နဲ့တစ်ပတ်ချက်စားမယ်ဆိုလို့ရှင်တကယ်9000နဲ့လောက်စားလို့ရတယ်နော်အသားတွေပါတယ်ဆိုလို့ရှင်လေတရက်ချက်စားသည်ဥပမာကြက်ရင်ပုံတော့ပါလို့ဆိုလို့ရှင်လေဈေးကြည့်လိုက်ရင်300 400လောက်ပဲရှိရမှာဂျပန်ယန်းနဲ့လေဆိုတော့တရက်ကိုအသားစားရင်တောင်မှလေ300 400အဲ့ဒါမှအတီးရွက်တွေပါတယ်နော်ကောင်းကောင်းဟင်း၄၅မျိုးလောက်စွန်အောင်စားရင်တောင်မှတရက် 1000 လောက်နဲ့လောက်အောင်စားနိုင်ပါတယ်ဂျပန်ရဲ့ပတ်စံနဲ့လေဆိုအပြင်မှာစားမဲ့လူတွေအတွက်ကတော့ပုံကုန်တာပေါ့နော်ဆိုတော့တစ်လကိုတော်တော်ချိုးချိုးချန်ချန်နဲ့ချက်ပြုတ်ပဲစားတော့တယ်အပြင်စားမစားရလို့ဆိုလို့ရှင်ဂျပန်ယန်း 3000 နဲ့လောက်ကိုလောက်ပါတယ်ဒါဒီ 3000 ဒီချစ်ကဝေးစားတော့တယ်လို့ပြောလို့စစ်စစ်ရစားတော့နေရမဟုတ်ဘူးနော်ဥပမာဟိုကျုပ်ပြုတ်လေးနဲ့ကျုပ်ကြုံလေးနဲ့ပဲအပတ်တိုင်းစားနေပါနေတယ်အသားငါလုံးဝအချိုးဝဲတော်ပါလို့ထည့်လို့ရသေးရနော်ဆိုတဲ့ဟာမျိုးနဲ့ 3000 နဲ့လောက်အောင်စားနိုင်ပါတယ်လူတစ်ယောက်ကဟုတ်မြန်မာမှာပတ်စံ 3000 နဲ့လောက်အောင်စားနိုင်လားစဉ်းစားကြည့်အဲ့ဒီ 3000 3000လို့တည့်ရတဲ့အောင်ကုန်သွားမယ်နော်အဲချက်စားရဲဆိုလို့ရှင်တော့ဈေးသွားလဲလို့ရှင်အဲ့ဒီ 3000 နဲ့တစ်ပတ်လောက်ဘယ်လိုမှမစားနိုင်ပါဘူးဒီမှာတလားလောက်အောင်စားနိုင်ပါတယ်ဟုတ်အဲ့တော့ကွာချမှုရှိပါတယ်ဆိုတော့သူများပြောတဲ့စကားတွေကိုအလုံးအမမယုံပါနဲ့ဂျပန်ရဲ့နေထိုင်မှုစရိတ်မှာဆိုလို့ရှိရင်ဒီစားသောက်မှုစရိတ်ကကိုချွေတိုင်းချွေတာသူတော်တော်တာပါတယ်အပြင်မှာထွက်စားရလို့ဆိုလို့ရှိရင်တော့တလားကို 5,000 လောက်တော့ကုန်မှာပေါ့နော်နေ့တိုင်းတော့အပြင်မှာမစားနိုင်ပါနဲ့ဒါပေမဲ့လည်းအပြင်မှာနေ့တိုင်းထမင်းဘူးတွေပါဝယ်စားရလို့ဆိုတော့မှ 5,000 နဲ့လောက်အောင်စားနိုင်ပါတယ်ဂျပန်ကထမင်းဘူးတွေဒီထမင်းဘူးထဲမှာအသားပါမယ်ပြီးလို့ရှိရင်ဆလတ်ပါမယ်အရွက်လေးပါညာကလူကပါမယ်ပြီးလို့ရှိရင်အချင်တဲတဲ့ဟာလေးအချင်အနေနဲ့ဆိုင်းရတဲ့ဟာမျိုးလေးပါမယ်တချို့ဆိုလို့ရှိရင်ဟင်းရည်တောင်ပါသေးတယ်ထမင်းလည်းပါမယ်ပေါ့နော်အဲ့ဒီမှာအသားတောင်မှအသားတစ်မျိုးလေးဆိုလို့ရှိရင်အများကြီးပါပါတယ်ဒါမှမဟုတ်လို့ရှိရင်ငါးရည်ပါညာကလူကနဲ့ပေါင်းလာဆိုလို့ရှိရင်လည်းတော်တော်များများပါပါတယ်အဲ့လိုမျိုးအဝစားနိုင်တဲ့ဟင်းမျိုးစုံပါတဲ့ထမင်းဘူးတဘိုးတောင်မှဂျပန်ယန်း600 900ဆိုတာအများဆုံးပါပဲဆိုတော့ကဲ600 900လောက်နဲ့ဘိုက်ရိုက်ပြီးစားလို့ရတယ်တစ်လမှာ 3000 လောက်နဲ့share စားလို့ရတယ်ကွာအပြင်မှာစားမယ်ဟိုမှာ fine dining နဲ့သွားလိုက်အောင်ဆိုလို့ရှိရင်တော့မှ fine dining တစ်ခါထိုင်တော့မှ evening tea တို့ဘာလို့သွားလိုက်အောင်ကွာအဲ့လိုမျိုးဆိုတော့မှ 9000 လောက်ပဲကောင်းတာဂျပန်ရန်အနေနဲ့တွက်လို့ရှိရင်လည်းဒါလုံးဝ hotel အကောင်းစားတော့ဒီ fine dining restaurant အကောင်းစားတော့မှသွားစားမှ 4000 5000 6000 9000 အလွန်ဆုံး 1000 ဆိုတာမကျော်ဘူးဆိုတော့ level မျိုးတစ်ခုမှာဂျပန်ကိုအရန်ဈေးကြီးတဲ့နိုင်ငံဖြစ်နေပတ်စံအရန်ကုန်တဲ့နိုင်ငံအဖြစ်မျိုးနဲ့ဖြစ်အောင်ပြောနေကြတယ်လုပ်နေကြတဲ့လူတွေဟာတကယ်တော့လေအုံတော့မရှိရလူတွေ okay အဲ့ဒါဆိုလို့ရှိရင်အစားအသောက်ကဈေးမကြီးဘူးအဝတ်အစားတွေကလည်းဈေးမကြီးဘူးဆိုလို့ရှိရင်ဘာကဈေးကြီးရလဲဆိုတဲ့အကြောင်းအရာကိုပြောကြည့်အောင်နော်ဆိုတော့ဂျပန်နိုင်ငံတွေတိုးတက်ပြီးသားနိုင်ငံတစ်နိုင်ငံဖြစ်ပါတယ်နေရာတကာမှာဆိုင်တွေပတ်စံသုံးလို့ရမယ့်နေရာတွေအများကြီးပဲရှိပါတယ်ဆိုတော့ကိုရှာရင်ရှာသလောက်ဖြုံးလိုက်တာနဲ့ကုံသွားတဲ့နေရာမျိုးပါနော်မြန်မာနိုင်ငံအနေနဲ့ကတော့တိုးတက်နေစေဖွံ့ဖြိုးနေစေနိုင်ငံဖြစ်တဲ့အတွက်စိုင်းနေပါတွေဆိုတာလည်းများပေမဲ့လည်းတိတ်ပတ်စံဖြုံးစရာနေရာအဲ့လိုတိမရှိဘူးပေါ့နော် shopping mall တွေပါဆိုလို့ရှိရင် brand တွေပါလည်းအဲ့လိုတိမရှိတဲ့အတွက်ပေါ့နော်ဂျပန်မှာကျတော့ brand ဆုံးစစ်လုံးစစ်ဂျပန် product တွေရောဆိုတော့ပတ်စံကိုလေသုံးရသုံးလိုက်တယ်လို့ကုံသွားမှာကွာအဲ့တော့ရှာတာဒီ一边他的包子老呢，俺当老的老啥呢？那就是流行，老啥当那社会呢？这老俺当没啥说，是俺当俺都俺崩的嘛喂！哎，你妈妈去的多来用过 ，brand 的牌呢，会来用点啦 ，cosmetic 说来 SK 做咯 ，SK 老啦，说龙我这边也那么几 brand cosmetic 的个，说 skincare， 啊，龙有的东西呢，有的妈妈 MAC 咯，那 Stone 的个嘛 counter 也新的啊个，说比较多的 discount 呢来，钱呢来比差呢，说谁差都嫌多啊，人家呢为钱呢哩 HMN 是啥啦咯，说。 Sura hari hari, nuya di sura, muya di sura, alam yuri cari dekat jalur sini. Tiang lah gua, ada langsung dari apa langkam kau mau sama wei nak, dari lelu sini, teh ni. ตัวเกเรตัวเจเนเรชั่นปัจจุบันนี้มีอะไรตัวอ่ะว่าสุดท้ายหามอยู่ดีบ่เนาะอาซาตะอวยซาอะลังมาก้องเป็นแม่เลยตัวเปรโมชั่นนี่ตัวเจญญาริยะยังก้าวเนี่ยค่ะจ้ะเรากลัวปากกาโลชั่นปัจจุบันนี้ต้องได้ละก้องมาให้บ่เนาะสุดท้ายแช่อยู่ดีสิบาเลยอะเปียวบาไลฟ์สไตล์ไลฟ์สไตล์เราปัจจุบันท่อนไหนแม่นี่อะไรยังไงเว้ยสิได้ตัวปัจจุบันเราอยู่ปัจจุบันไม่สู้มี มาลูกว่าจะเป็นคนเราอยู่ปัจจุบันไม่สู้มีวูมากามีวูยายลาจานเนี่ยมากามีวูสุดเลยแช่อยู่ดีสิบาเลยโหไอ้ตัวนี้อะก็เราจะจีบไปบ่เนาะ